ကျောင်းသားလူငယ်တွေအနေနဲ့စီးပွားရေးဆိုင်ရာအင်ဂျင်နီယာပညာရပ်ဆိုင်ရာပညာသင်ဆုလျှောက်ထားမှုဆိုင်ရာစတာတွေနဲ့ပတ်သက်တဲ့အခြေခံဖူးသူဒ္ဒရာတွေရရှိစေဖို့ MSI နဲ့ PSC Academy Singapore တို့ပူးပေါင်းပြီး 3CF of the Business Workshop ကိုဒီဇင်ဘာလ18ရက်နေ့ကရန်ကုန်မြို့ Shangri-La ဟိုတယ်မှာကျင်းပပြုလုပ်ခဲ့တာပါ။အဲ့ဒီဆွေးနွေးပွဲမှာလူငယ်တွေအတွက်ရှေ့ဆက်ရှောက်လန်းတင်တဲ့အလုပ်ကိုင်းအခွင့်အလမ်းတွေလူငယ်တွေချင်းပူးပေါင်းဆောင်ရွက်တဲ့စီးပွားရေးလုပ်ငန်းတွေအကြောင်းကိုဆွေးနွေးပြခဲ့တာပါ။လုပ်ငန်းခွင် area ကတော့ရွေးချယ်စရာမလိုပါဘူး။ဘယ်နေရာမဆိုဘယ် area မဆိုဒီဆရာရဲ့ပေါ့နော်ဒီဘူတူတာတွေနဲ့လမ်းညွှန်မှုတွေဟာအင်မတန်မှအကောင်းပါတယ်။ဘယ် area ကပဲလာလာအသုံးတက်ပါတယ်။ဥပမာဆိုလို့ရှိရင်ဒီနေ့အဓိကခေါင်းစဉ်ကတော့ team ပေါ့နော်။ team ဆိုတဲ့အခါမှာအဲ team ဆိုတာက team ဆိုတာကတော့ together e ဆိုတာကတော့ever ပေါ့နော် ever now a ဆိုတာကတော့ achievement m ဆိုတာက more ပေါ့ဒါတွေကိုပူးပေါင်းပြီးတော့မှဒါလည်းအောင်မြင်မှုတစ်ခုဆိုတာဖြစ်လာတယ်ဆိုတာကိုအဲကိုရီလည်းအရင်ကသိထားတယ်ဒါပေမဲ့အသေးစိတ်ကိုပေါ့နော် for every little single things ပေါ့အသေးစိတ်ကိုတေချာလေးကိုရှင်းပြသွားတဲ့ဆရာကိုလည်းအင်မတန်မှလည်းကျေးဇူးတင်ပါတယ်ဒါပြင်ကျောင်းသားကျောင်းသူတွေအနေနဲ့ပညာရေးပိုင်းဆိုင်ရာထူးချွန်မှုတွေရှိနေပေမဲ့အတွေးခေါ်ပိုင်းနဲ့စဉ်းစားဆုံးဖြတ်နိုင်စွမ်းကိုတော့မိမိကိုယ်တိုင်မြင့်တင်လှုပ်ဆောင်ဖို့လိုအပ်နေတာဖြစ်ပါတယ်အမတို့မြန်မာနိုင်ငံမှာကများသောအားဖြင့်ပေါ့နော်များသောအားဖြင့်ကကြတော့ဓာတ်ချက်ဓာတ်ဖြစ်စနစ်နဲ့ပဲတော်တော်များများကျင်နေခဲ့ရတယ်အမတို့အပါဝင်ပေါ့မတို့ခေအပါဝင်ပေါ့ဆိုတဲ့အခါကျတော့အဲ့တော့ critical thinking ဆိုတာကဟိုနိုင်ငံခြားကိုသွားမှ critical thinking ကိုရှာဖွေလို့ရတာမဟုတ်ဘူးအမတို့မြန်မာနိုင်ငံမှာလဲကိုယ့်ဘာသာကိုလေ့လာပြီးတော့ self learning skills တွေနဲ့လေ့လာပြီးတော့ critical thinking ကိုလည်းရှာလို့ရတဲ့နည်းလမ်းတွေအများကြီးရှိတယ်ဒါပေမဲ့ကလေးတွေကမရှာကြတာပေါ့အဲ့ဒီဆွေးနွေးပွဲမှာတော့နိုင်ငံတကာစစ်မီပညာရေးနဲ့အလုပ်ကိုင်ခွင့်လန်းတွေရရှိနိုင်ဖို့အပြင်ပညာရေးဆိုင်ရာအကြောင်းအရာတွေကို PSC Academy ကပေါင်းပေါင်းခါကြီးဖြစ်တဲ့ဒေါက်တာဂျုံဟန်ကနားရောက်ဟောပြောပေးခဲ့တာဖြစ်ပါတယ်ရှင်